အမျိုးသားအသက်ရပို့ဆောင်မှုဘေးကင်းရေးဘုတ်အဖွဲ့ NTSB ကကမ္ဘာကျော်ဘတ်စကတ်ဘောအားကစားသမားနဲ့တခြားလူ၈ယောက်သေဆုံးခဲ့ရတဲ့ရဟတ်ယင်ပြတ်ကျမှုကိုစုံစမ်းစစ်ဆေးမယ်လို့ဇန်နဝါရီ26ရက်မှာပြောဆိုလိုက်ပါတယ်။ American အမျိုးသားဘတ်စကတ်ဘောအသင်းရဲ့ကမ္ဘာကျော်ကစားသမားအသက်42နှစ်အရွယ် Kobe Bryant သူ့ရဲ့အသက်73နှစ်အရွယ်သမီးဖြစ်သူနဲ့တခြားသူ9ဦးတို့ကိုတင်လာတဲ့ရဟတ်ယင်ဟာကယ်လီဖိုးနီးယားပြည်နယ်ကာလာဘတ်ဆက်မြို့နာတောင်ထူတဲ့မြေပြင်ပေါ်မနှက်တာခဲ့ပါတယ်။ Los Angeles မြို့လယ်ကနေအနောက်မြောက်ဘက်မိုင်40အကွာလုပ်ငန်းဆင်တန်းနိုင်ရေးရှိမရှိတိဆောက်ပုံတွေနဲ့ပတ်သက်တဲ့ပညာရှင်တွေဆက်ရှိလို့ NTSB ကမှုနဲ့ဝန်ထမ်းတွေရဲ့တမိုင်းကြောင်းကိုလည်းကျမတို့အဖွဲ့ကစစ်ဆေးမယ်။ရဟတ်ယင်ရဲ့ထိမ့်သိမ်းမွမ်းမံမှုမှတ်တမ်းကိုလည်းစစ်ဆေးမယ်။ရဟတ်ယင်ပိုင်ရှင်တဲ့လုပ်ငန်းဆောင်ရွက်သူတွေရဲ့မှတ်တမ်းတွေကိုလည်းစစ်ဆေးသွားမယ်လို့ပြောခဲ့ပါတယ်။Brian ပါတဲ့အဖွဲ့ဟာ Champion ဆုကို5ချိန်ဆုတ်ခူးခဲ့တာပါ။သူသေဆုံးမှုကြောင့်ကဘာကျော်အောင်သူကူညီခဲ့တဲ့ American အမျိုးသားဘက်ကရက်ရိုက်ခတ်ခဲ့ပါတယ်။ရဟတ်ယင်ပေါ်မှာ Brian ရဲ့တမိဖြစ်သူရဲ့အသင်းရပါတယ်ရှင်။ And a number of other things that we look at as part of the investigation.